ယောဆောင်သင်းထုမြင့်ကတော့ character လည်းဖြစ်ဟာတာဆက်ဖို့သယောဆောင်တယောက်လည်းဖြစ်တဲ့ခေလာရဲ့အထွေးဆုံးသမီးလေးပဲဖြစ်ပါနေ။2008 Academy Shuttle ကနေပြပတ်တွေစတင်တင်ပြဌာမိလာတာဖြစ်တဲ့အပြင်ချစ်စရာကောင်းပြီးအေးစေးတည်ငြိမ်လွန်းတဲ့သူမရဲ့ဟန်ပန်လေးတွေကြောင့်အမျိုးသားသူကြီးရဲ့ယင်ကိုလှောက်ခတ်စေခဲ့သူလည်းဖြစ်ပါတယ်။အခုချိန်မှာအမှုပညာလုံးတွေကိုယန္နာထားတဲ့သင်းထုမြင့်က ဒီချိန်ထိအသေးဘသူနဲ့မှမတွေ့ပါဘူးတခခုဆိုတဲနဲ့ကြည်ပဲတွေ့တွေ့မမြင်ပါနဲ့တဲတယောက်ထဲနေတာညှစ်ချီနေပါပြီဆိုတဲ့စာသားလေး ਨੇ သူမရဲ့လူမှုကွန်ရက်စာမျက်နှာမိုင်းသေးမှာပေါ်ပြခဲ့တာဖြစ်ပါတယ်တစဉ်ထူးမြင့်ကတော့အခုချိန်ထိအခြေရေးမှာတယောက်ထဲနေပြီးအေးစင်းစွာဖြတ်တန်းနေတဲ့အကြောင်းအထင်မှားနေတဲ့သူတွေကိုပွလင်းစွာပြောပြလာခဲ့တာဖြစ်ပါတယ်